ရမယ်ပုဂ္ဂိုလ်ကိုဘယ်လိုလုပ်လို့ရင်ရမယ်ဆိုတော့ပုဂ္ဂိုလ်စိတ်မရွေးဘဲနဲ့ခေါ်ထားတဲ့တရားရှိသည်လို့မှတ်ရမယ်ဘုရားသခင်ကရုဏာကြီးသည်ယခုဘဝနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်များဟာဘယ်လိုလုပ်လို့ရင်ရတယ်ဆိုတဲ့ဥစ္စာကိုသေသေးရှားရှားအင်္ဂုတ္တပါဠိတော်ကြီးမှာဟောပြီးဒီကလာထားတော့ကြောင့်ယခုဘဝနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ဤရှုဖို့မှတ်ဖို့သိဖို့တပါသောကိလေသာတွေနဲ့မရောဘူးအဲ့ဒါတွေပြပြီးကြလားဒီလိုသာกว่าတဲ့ငါပြောတဲ့အချိန်လုံးကြမယ်ဆိုလို့ရှိရင်ဖြင့်တဲ့ပါရမီမလိုပါဘူးပါရမီမလိုဘူးဆိုတဲ့အိဗယ်ဒီရှုဘုံမှတ်ဘုံသိဘုံကိလေသာရှားမရှားဘုံကိုဒကာဓမ္မတွေကယခုပြောတဲ့အချိန်သိပြီယခုပြောတဲ့အချိန်အထုတ်ကြမယ်ဆိုလို့ရှိရင်ဖြင့်ဒီဘဝမှာပဲအတောကုံခံရန်တာဖြစ်ပြီးကလာဒုက္ခခတ်သေးသည်ရှားမနေဒုက္ခခတ်သိင်ကင်းငိမ့်တဲ့နိဗ္ဗာန်ကိုရနိုင်တယ်ဆိုတဲ့အကြောင်းကိုအင်္ဂုတ္တပါဠိတော်ကြီးမှာရှုဘုံနိလန်းကိုဒကာကျွဲတို့ဒကာတက်တို့သေသေးရှားရှားပြရတာလေအဲ့တော့ဒကာဓမ္မတို့အလုတ္တရာဆိုတဲ့ဥစ္စာအမှန်တမ်းရေးကြည့်တာကိုပြောရခေါ်ရမှာဖြစ်နေတော့ဒကာဓမ္မတွေလိုလိုကူတဲ့ဆိုဒီနေရာဒီဌာနရောက်ပြီးဒီဆရာဘုန်းကြီးနဲ့တွေ့ကြရတယ်ဆိုတဲ့ဥစ္စာလေးရှင်းပိုင်းကဒုံနဘာတရား၅ပါးလေးကိုလည်းကိုရလိုက်တယ်မရလိုက်တယ်သိကိုရချိန်ရပါဘူးအဲ့တော့ဒုံနဘာတရား၅ပါးဆိုတာကိုရှင်းသွားရရှင်းပိုင်းကရှင်းပြသရဏသုံးဆိုပြီးဒီကလာရင်ဟုတ်တို့ပါဠိတော်ကြီးမှာလာထားသည်လို့မှတ်ရမယ်။လောကီသူတို့ရကြံတာတွေကိုသူတို့ညံမှီတောင်းတဲ့လက်ရွေမှန်းသားတွေကသရဏစေရီနာမှာသူတို့တွေးကြ။တွေးကြတာသူတို့တွေးရကတော့အလွဲကြီးပါပဲလို့ပဲမှတ်ကြပါလား။ရှင်ယရဏဆိုရရခဲ့တယ်မြင်ယရဏဆိုရရခဲ့တယ်ဗြဟ္မယရဏဆိုရရခဲ့တယ်မိမယရဏဆိုရရခဲ့တယ်တထေကြီးယရဏဆိုရရခဲ့တယ်လို့သူတို့ကရခဲ့တဲ့ငါမျိုးသူတို့ချင်းတွေ့တော့နေကြအဲ့ရင်သူတို့ကသူတို့ချင်းတွေ့တော့တာဖြစ်တော့လိတ်ဆွေသင်္သာ900ကသုံးပြချက်ချလို့မရကြဘူးကိုယ့်ထင်နဲ့ကိုပြောကြတာဖြစ်နေတော့ဒီလေးရှင်မင်းသားငါရကလူတယောက်လှော့ထားတယ်ဒီလမ်းကွာတော့ဖရာလည်းကြွနေကြလမ်းဖြစ်ပါတယ်အဲ့ဒီဖရာကြွလာလို့ရှိရင်ဖြင့်ပြင့်ပါကွာတို့ရှိဖြစ်တတ်ကြွပေးပါလို့ဆိုပြီးလူတယောက်လှော့ထားလှော့ထားတဲ့အချိန်မှာဖရာကလည်းကြွလာတာနဲ့လေးရှင်မင်းသားလေးရှိခုနကလှော့ထားတဲ့တကားကပြင့်ပြီးဒီကလာဖရာကပဲစလေးရှင်မင်းသားရဲ့ရှိခိုးဥတင်တဲ့အခါမှာမနောငါလာတဲ့ခါဗာမင်းပြောဆိုနေကြတယ်တပည့်တို့ရခဲ့တဲ့အကြောင်း၅ပါးဒုံတစ်ပါး၅ပါးပြောနေပါတယ်ဖရာပြောစမ်းပါဦးဆိုတော့ခொနဲ့ငါပြောတာတွေလျှောက်ပြောပါတယ်ရှင်ယရဏမင်းယရဏပရမယယရဏမိမယရဏသထေးယရဏ၅ဥဟာရခဲ့တယ်လို့တပည့်တို့တွေးနေကြပါတယ်ဖရာဆိုတော့အဲ့ဒါတွေကရခဲ့တာမဟုတ်ပါဘူးကွာဒါရီလွယ်လေးတွေပါလို့ဘုရားသခင်ကရုဏာကြီးကဟောလိုက်တယ်ရခဲ့တဲ့၅ပါးဒုံတစ်ပါးကိုသေသေးချာချာမှတ်ကြလို့ဆိုပြီးလက်ရှိမှန်သားတွေဟောအဲ့ဒါရခဲ့တဲ့၅ပါးကဒကာဓမ္မတို့ဘုရားသာသနာနဲ့ကြုံဖို့ရဟာလဲရခဲ့တဲ့တစ်မျိုးတင့်နံပါတ်ကဘာပါလဲအဲ့တော့ကိုကိုယ်တိုင်စဉ်းစားကြပါဘုရားသာသနာ9000ကျွန်းမှာပဲရှိပါသေးတယ်ဆိုဖြင့်ဩတို့ဒီကားလို့ဆိုလို့ရှိရင်ဘုရားဟောတော်မူတဲ့တိုင်းသာသနာတိုင်းကြုံပြီးဒီကားလာနေလိုက်တဲ့အဖြစ်ဟာလည်းတို့မှာဖြင့်မက်ဖို့ရကြောင်းတကြောင်းအပါဝင်ဖြစ်ပြီးဒီကားလာနေတဲ့အတွက်တို့ဖြင့်ပါရမီနောက်ကဖြည့်ခဲ့လေရောလားမဖြည့်ခဲ့လေရောလားမတွေးပါနဲ့ပြည်ပြီးသားဆိုတဲ့အဓိပ္ပာယ်ဟာလာပြီးထောက်ခံချက်ပေးဘာကြရနော်ဒုတိယတစ်ခါဘုရားသခင်ကိုရမကြီးကငါဘုရားဟောတဲ့တရားတွေကိုတဲ့သိသိရှာရှာကြကြနာတာမက်ဖို့ဆိုင်အောင်ဟောနိုင်တဲ့ပုဂ္ဂိုလ်ဟာလဲမင်းတို့ကြုံဖို့ရအမှန်တန်ခဲရပါလေကွာ
Every book on a Jumboya, don't know what, the Muba, well, follow the thing. Kusharoma long should be Najayaro. Pivisaja look and a Pivisaja keep up there, so that I got your poor individual. At a horror dead book on it, Navia Diago, horror dead book on it, Jumboya, let don't know what, the Muba, Nina, but you're like. Song number, Navyarikan Kurmiaji. Ka ho, Naidri, Damiaga, Vendiva, Yabjong, ho ho. Vida denyan, Tongling and Na. Tongling and Nana, Tongwe, Vida denyan, Shibuya, let Tungaba, the Muwe. Vida denyan, Shibuya, let Tungaba, the Muwe, Polido. Digaramaria, Kuaku, Sisi, Bidikala, or to Puni Hora, Payadiari. ပါဠိတော်ကြီးတွေကယူပြီးပြောနေတယ်ကိုခန္ဓာနဲ့ကြိုက်ပြီးတော့ကိုပါဠိတော်နဲ့ကိုခန္ဓာနဲ့ကြိုက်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 ပြောနေတယ်ဥစ္စာတို့သေချာရှုလိုက်တဲ့အခါဒုက္ခန္တာဖြစ်စင်တယ်ခေါ်လိုက်တဲ့တရားနဲ့ကြိုက်ကြိုက်နေတယ်လို့ဆိုလို့ရှိရင်လည်းထုံတတ်တဲ့ညာနာရှိလို့သာရှင်တရားဓမ္မတွေအခုနေတိုင်းထုံနိုင်ကြတာဆိုတာ ตรงนี้ว่าเตียะเรมาละท่องในญาณนาศีดาปิสุงปิดาโหลมาเลยครับครับเป็นเสร็จสิก็ครับตรงนี้ศีลตัวนี้โหลธรรมะเนี่ยหมัดป่ะพี่รอบัวเนี่ยงาพญาอิเตียะโหลท่องในนาปัญญานาศีดีกาละท่องในญาณญาก็เลยดีเตียะใต้ธรรมานุธรรมปฏิปัตติโดยแจ่มหมู่ลูกกูแจ่มไหนได้ซ้อนเยตัตติ ကျင့်ပါမယ်ကျင့်ပြအောင်ကျင့်လဲကျင့်တယ်ဆိုတော့ကျင့်နိုင်တယ်စွန့်ရည်သတ္တိရှိဖို့ရာဟာလဲဒုံလဘတရားတပါးပါပဲလို့ခေါ်လိုက်သိပြီမကျင့်တာကရှိသေးဘူးအခုတော့ကျင့်နိုင်တဲ့တရားဓမ္မတွေလည်းဖြစ်နေတယ်ဆိုတာကတက်တူသိချမ်းတယ်အဲဒါကြောင့်သုပါရမီတွေပါပါလေးမလုံးလို့မတွေးနဲ့တော့ ဒုက္ခပါရီယာလေအခုလေးပါးပြည့်စုံပြီဆိုတာစဉ်းစားကြပါတော့။နာနံပါတ်ကဒီတရားတွေကြံပြီးကွာတဲ့။တရားတွေနှလုံးသွင်းနိုင်သွင်းနိုင်တရားတွေပေါ်တိုင်းပေါ်တိုင်း။ဩတို့ဆရာကျေးဇူးရှင်ကိုတို့အမျက်စိနာတွေဖွင့်ပေးတဲ့ပုဂ္ဂိုလ်ပဲ။ဒါကြောင့်တို့အသိဉာဏ်တွေထူးခြားပြီးကလာဒုက္ခချုပ်တဲ့နေရာလည်းမြင်ကြရ။ ဒုက္ခတွေလည်းမြင်ကြရဒုက္ခချုပ်တဲ့နေရာဆိုရလဲဒါနိဗ္ဗာန်ပဲဆိုရလဲသိကြရခြင်းကြောင့်ကျေးဇူးလုံးတွေဖြင့်တို့လည်းရှိရသောကောင်ပစ္စည်းလေးပါးဖြင့်သောကောင်တို့ဒီကားလဲဆိုလို့ရှိရင်မဆက်ရမဖြစ်ဘူးဆိုတဲ့သူကျေးဇူးပြတတ်တဲ့ပုဂ္ဂိုလ်တည်းမှာလဲအမှန်တရားအဲ့ဒီလိုထဲမှာကျုံးလာပြန်တာလဲဒုံလဘတမျိုးပဲကွာဆိုတော့သူကျေးဇူးပြန်ဆက်ကျင်တဲ့စိတ်ဖြင့် စိတ်ဓာတ်တဘောဘောပိရိကာလာလာရတဲ့ဓုံဘဓမျိုးပဲအဲ့ဒါလေးထောက်ကြည့်တော့ဘုန်းကြီးတရားဓမ္မတွေမှာအင်းနေရကြလိုက်တာဒီငန်ငါးပါးအဖြစ်ဒီဓုံဘတရားငါးပါးဟာကဘုရားကဓမ္မဓုံဘအစ်စ်ကွာလို့သိသိရှာရှာဟောထားတော့ကိုယ့်ကိုယ်ကိုယ်ယနေ့ပဲချိန်ကြည့်လိုက်တဲ့ခါကျတော့ဘုရားသာသနာနဲ့ကျုံပါရဲ့လားမြတ်စွာဘုရားရှင်ဂုရုမြတ်ကြီး နိဗ္ဗာန်ရောက်ကြောင်းတရားကောင်းကိုဟောရတဲ့ပုဂ္ဂိုလ်နဲ့ကျုံပါရဲ့လားကျုံပါရဲ့ပါဘုရားနဲ့နံပါတ်လေးကျုံသွားတယ်နော်ဟောရတဲ့ပုဂ္ဂိုလ်ရှိပြီးဒီကလာဟောနေများတယ်လေကိုနားထဲမှာညာနဲ့စိုက်ပြီးကြိတ်တော့ခန္ဓာထဲမှာအော်အကြိုက်ပဲလို့ညာနာနဲ့ဆောင်ကြည့်တော့ဟောတာနဲ့ခန္ဓာနဲ့အပြင်တန်းပြီးဒီကလာတစ်ဖက်တည်းတစ်သားတည်း နေတော့တာပဲဆိုတဲ့ညာနာကိုပါကြတယ်။ကောင်းပြီ၃နံပါတ်လည်းပြည့်စုံတော့ဒုံလဘ၃မှာပြည့်စုံပြီးဒီကရာနေတယ်။၄နံပါတ်ဆစ်ဆဲကြိတ်တော့တရားဓမ္မတွေအင်းရောက်တဲ့ခါမှပြည့်စုံလမ်းသွားရင်ဖြစ်စီ။တောင်းဝိကရရာဖြစ်တဲ့ခါမှဖြစ်စီ။အော်ဒီခန္ဓာကြီးပြန်ကြည့်လိုက်တဲ့ခါကျတော့ဖြစ်မှုပြမှုမှာတော့ဘာမှမရှိတဲ့ဒုက္ခသစ္စာမှန်ပါကလားဆိုတယ်ညာနဲ့မှမပေါ်ကြဘူး။ အဲ့ဒါဓမ္မအနုဓမ္မပဋိပတ်တိဆိုရဲတရားရှိလို့တရားပေါ်လာတိုင်းခန္ဓာရင်းဒီတရားရှိလို့ညာနဲ့ဒီတရားတွေရှင်းပြီးဒီကလာလာတဲ့အလောက်ပါလေ
Tamanudumabadipati alokala. Alumbu yagere alokwe kwasura lerikaramari. Yani jare dwe didumnava twakala swinja maluro. Sakasyalumabu marikaramariga. Siyafunyi piyolo. Nirenti kambi piyo piyolo. So mazen eh damane buzarele masombu. Sisinivane buzarele masombu. Masombu ကိုယ်တားရှိတယ်လို့ချင်းကုဇောပပါရှင်တဲ့စိတ်တည်းလည်းပေါ်နေကြတယ်ကတင်ညွတ်တကြဝေရီဆိုတဲ့တရားတွေကလည်းပေါ်ပြီးတကလာနေကြတယ်ဒကာရမတွေဖြစ်တယ်ဆိုတော့ကိုယ်ကကိုသိကြမှာပေါ့အဲ့တော့ဒီဆုံးပါတရားငါးပါးနဲ့ကျုံရဲ့ပက္ခုများတယ်ဒကာရမတို့ဒီဘဝမက်ဖို့ရရမယ်ဒီဘဝမက်ဖို့ရရမယ်ဒါပြန်အားငယ်ကြပါလိ ဒါကြောင့်ဒကာရမတွေကအော်ဖေဖေရမမကြပဲနဲ့ဒီဖေရသာသနာနဲ့ဒီရှရာနဲ့ဒီရရတဲ့ကိုညာနဲ့ဒီလှုပ်လှုပ်ပြီးဒီကာလဒီရဆိုတဲ့ဒုက္ခဆက်ကြီးကိုဒကာရမတွေသိမ့်နိုင်တဲ့အချိန်နေဟာဘာမှတွေးတော့မနေနဲ့တော့သိမ့်ဖို့ရအင်္ဂါပြည့်စုံတဲ့ဘဝမျိုးသိမ့်လာသိမ့်ပါဆိုတာလေးစားစွာနဲ့တိုက်တွန်းလိုက်တယ်သိမ့်လာသိမ့်တော့ဘာမှတွေးမနေကြနဲ့တော့သိမ့်ရင်ရောက်နေပြီ သိင်းရောက်တာတောင်မှဒကာကျွေးတို့ဒကာရမတွေကမသိသေးတော့လေဟောကုမဆရတော့ပါရမီများကုမဆဆံပါရဲ့လို့ချင်းမနေနဲ့အင်္ဂါဆိုရင်ပါရမီစုံနေပြီကုတောင့်တာတာတွေဒီဒီဘုရားနောက်ဆုံးပိတ်ပြင်းပဲဆိုတာဒကာကျွေးတို့ဒကာတက်တူဒကာအောင်တို့သိချာမှတ်ပြီ အဲ့တော့ဟိုတဲ့ဒီပြသနာတော်နဲ့လည်းအခုကျုံဟောရတဲ့ပုဂ္ဂိုလ်နဲ့လည်းဆုံးဆောင်းတတ်တဲ့နာနဲ့လည်းကျုံကျင့်တတ်တဲ့အလုပ်တွေကလည်းဒကာရမတွေကအကုန်စုယုံပြီးဒီကလည်းကျင့်ကြတယ်ကျင့်ကြတယ်လည်းကျေးဇူးတော်တွေကိုပြန်ပြီးဆက်ကျင်တဲ့စိတ်တွေကလည်းပေါ်ကြဒါဖြင့်ရေငါ၅ပါးစုံနေတဲ့ဒုံ၅ပါးစုံခြင်းဒီဒကာရမတို့ တမင်းညဆူတော်တမင်းညဗာမီတမင်းညရဲ့ဒီချိန်ဒီကာလဒီလိုရောက်လာတယ်လို့မဆူကြနဲ့စုံပြီးရောက်လာတယ်ပိဿပြီးဖို့ရအကြောင်းကျိုးတွေအကုန်ညွန့်နေတဲ့ဘဝကိုနောက်ညော်နေလို့ရှိရင်ညော်သက်တာရှင်းရရှိတယ်အခုဟာညွန့်တုံးမှာစိုးရတယ်နောက်ညော်ရင်အခုဟာညွန့်တုံးမှာစိုးရတယ်ဒါကြောင့်ဘုန်းကြီးတို့ဂါရမတွေ ရဲ့တင်းတင်းနဲ့ပဲကျိုးကြပါတော့ဆိုလို့ဆိုတာဒီဒုံဘာတရားငါးပါးကအငုတ္တဘာလိတော်သာရန္တသုံးမှာသေးသေးချာချာလက်ရှိမင်းသားတွေအမှားဒုံဘာဆိုနေလို့ဒီဒုံဘာကမှကျွတ်တောင်းဝင်နိုင်တဲ့ဒုံဘာလို့ဘုရားကသေချာဟောလို့ဒါမေ့မဖြစ်ကြပါနဲ့ဒီဥစ္စာအတော်ရေးကြီးတယ်အတော်ရေးကြီးတယ်ဆိုတာဒကာရမတွေကိုအားငယ်တတ်တဲ့စိတ်ဩတို့ကအသက်ကြီးမှတွေ့ရတယ် ကိုယ်စိတ်ထဲမှာဆုံးနေတဲ့စိတ်ပေါ်တိုင်းပေါ်တိုင်းအင်္ဂါဘာကိုစစ်စစ်လိုက်ကိုယ်စိတ်ထဲဆုံးနေတဲ့စိတ်ပေါ်တိုင်းပေါ်တိုင်းအင်္ဂါဘာစစ်စစ်လိုက်တော့ဟာဒီအင်္ဂါဘာကြီးနေလို့ရှင်ဘုရားဒီဘုရားမညံဖူညာလျားရမရဲဆိုတဲ့ဥစ္စာညင်းနေတဲ့ပုဂ္ဂိုလ်ဒုတိယောက်ကဘာများဆုံးနေနေတာတုံးလို့ကိုယ့်ဟာကိုယ်လည်းမြေတွန်တောက်တီးပြီးဒီကလာဆုံးမှာကြပါဘုရားဒကာကျဲတို့အမ
ဆုံးနေတဲ့ပုဂ္ဂိုလ်ကဒီအခုငါပေးတဲ့ဤနည်းတိုင်းနဲ့သာလှုပ်လို့ရှိရင်ဒိဋ္ဌိဝရမေအာသဝနံခယဟောတိဒီခုဘဝ၌ဒိဋ္ဌိဝရမေတိသစ္စကဘဝတမိန်လို့ဆိုထားတော့ဟိုးတဲ့ယခုဘဝမှာပဲရရမယ်လို့သေချာဟောဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒုံလဘနားလဲပြီးတဲ့ပုဂ္ဂိုလ်တွေဖြစ်နေသောကြောင့်ဩတို့ဒီကားလဲဆိုလို့ရှိရင်ဖြင့်ဘုမအစလားဘုမအလေလားလို့ဒီလိုတွေးမနေနဲ့
ကုမာဇာလာကုမာလေလာလို့ဒကာရမတွေခေါင်းပြီးဒီကာလကိုယ်ဆုံးနေတဲ့စိတ်ပေါ်တွေးလို့မဟုတ်မထုတ်ဖဲနဲ့အခုနောက်ဟောလိုက်တာဖြစ်တဲ့အင်္ဂါနဲ့ညောင်လုံးလိုက်လို့ရှင်းရင်ဖြင့်မရမရှိပါဘူးဆိုတဲ့ပါဠိတော်ကြီးကလည်းအင်္ဂုတ္တပါဠိတော်မှာပဲလာပြန်တော့ဩတုံလပါကလည်းကျုံလုံကြီးကိုလည်းဤတိုင်းလုံးမယ်ရှင်ယခုဘဝရရမယ်လို့တခါဖြစ်စွာပြန်တော့ ရကြွေကတည်းကတော့ဒီကအောင်တို့ဘာမှကိုဆုံးနေတဲ့စိတ်မလာပါသေးနဲ့။ဒါကြပါဘုန်းကြီးကအပိဓာလာဘုရားဟောတော်မူတဲ့အတိုင်းအမှန်ပြောတာလားလို့ဆိုတော့အမှန်ပြောတာ။ဘုရားဟောတော်မူတာတလုံးမသိင်းဒီကရာတကကြွပြောတာမဟုတ်ဘူး။အမှန်နေပြောဟောနေတာပဲဆိုတော့ဩဘုရားသခင်ကိုရမေကြီးကလည်းအဋ္ဌဇဝဇ္ဇနာဗုဒ္ဓံ ဗုဒ္ဓံဖရာတို့ထုံးစံပြီအဋ္ဌဇဝဇ္ဇနာနှခွန်းပဲတော့မှာမပြောဘူးတခွန်းနဲ့အမှန်ပြောတယ်အမှန်ပြောတဲ့အထဲမှာလဲတခွန်းနဲ့အမှန်ပြောပြီးကာလအကျိုးရှိတယ်အမှန်လဲသုံးတယ်ဆိုတာကလည်းပါလိမ့်ပြီဒါဖြင့်တခွန်းနဲ့လဲပြောပြန်တယ်အမှန်လဲဆိုတော့ပြန်တယ်အကျိုးရှိတယ်အမှန်လဲသုံးတတ်တဲ့ကိုရောကြီးကငုတ်တို့ပါဠိတော်မှာသူကိုယ်တိုင်နှုတ်ကဖွင့်ဟပြီးဟောတဲ့တရားဟောတဲ့ဓမ္
ตะคนเนี่ยอำมันเปียวอำมันเปียวเปียนอโจษิเดอำมันต้องโตจอกพระธรรมรู้กูรายีเปียวสู่หุหาแลตู้บ่นชวนเนี่ยมาป่าวป่าได้ล่ะป่าได้นครเนี่ยเปียวไปล่ะไม่ป่าวตะคนเนี่ยอำมันเปียวอำมันไม่เปียวอย่างเนาะแลอโจษิเดอำมันเปียวล่ะอโจษิเดอำมันเปียว เออโจษิเดอำมันမျိုးကိုလည်းခုဒုနဘာတရား၅ပါးနောက်ဟောရတဲ့အဖြစ်နဲ့ကျင့်ခြင်းဒါတွေပြောကြပြန်တော့တကယ်ကျွဲတကယ်တည်သူလူရင်းတော့ပြန်တို့ဒီဘုရားအပြီးပါပဲဆိုတဲ့ဥစ္စာဆုံးဖြတ်ချက်ချပြန်။ကောင်းပြီဒါပြန်နှခုံးမပြောတခုံးနဲ့အမှန်ပြောတဲ့ကိုရောကြီးအမှန်ပြောပြန်မယ်မဲ့လောကကြီးမှာဘယ်လိုလာတာဘယ်ဝါလာတော့ဧကံလာပါတယ်လို့အကျိုးမရှိတာပြောတာမဟုတ်ဘူး။ ဒီလိုလုပ်ရလို့ရှင်ဖြင့်ငါပြောတဲ့ဒုနဘာတရား၅ပါးလဲကျုံမငါပြောတဲ့ကျင့်ခြင်းကိုလည်းကျင့်မယ်ဆိုလို့ရှိရင်မင်းတို့မင်းညာဖွညာဤသို့အကျိုးတရားတွေမင်းတို့ကိုယ်ပိုင်ကိုယ်ဆိုင်ဖြစ်နေမဟုတ်ချာဧကံရပါလိမ့်မယ်ဆိုတဲ့အကျိုးရှိတဲ့စကားလည်းသုံးပြီးဖြစ်လေတော့ကြောင့်တခါကျွေးတရားစာဖြင့်လေးလေးစားစားနဲ့ပဲကျွတ်လို့လောက်ရတော့မှာပဲ။ကောင်းပြီဒါဖြင့်ယနေ့တရား အလုံးစင်ပြောတော့မယ်လို့ဒုတိယဘိုင်းမှာဒကာရမတွေမှတ်လိုက်ပါဣဒ္ဓဘိက္ခူဝေရိယသာဝကောဝိညာဏသမေအနိစ္စနုပ္ပတိအနိစ္စပင်ကြီးအနိစ္စပရိတံဝေရိတတ္တံသမိတံအဘုသိဏံစေတသာဒီမုစ္ဆမာနောပညာပရိယောဂါမာနောသောအာသဝနံခယံ အနာသွန်စေတုံးမှုတွင်ပညာမှုတွင်ဒိဋ္ဌိဝဓမ္မေအာသဝနံခယံဟောတိဒါသူပါဠိတော်အဆက်ပါဘာတဲ့မင်းတို့ညာကြီးခန္ဓာ၅ပါးရှိတဲ့အနေကစိတ်ကလေးတစ်လုံးဖြစ်စေဝေဒနာလေးတစ်လုံးဖြစ်စေရုပ်ကလေးတစ်ခုကိုပဲဖြစ်စေမင်းတို့တွေကားလို့ရှင်ရှုရလိမ့်မယ်ကွာနေသာလို့ပဲရှုရလိမ့်မယ် ဣဒ္ဓအရိယသာဟောဣဒ္ဓဤလောကရှင်အရိယသာဟောအရိယရေဒီပိသားဖြစ်တဲ့ပုဂ္ဂိုလ်သည်ဝိညာဏကမေစိတ်တစ်ခုနိုင်အနိစ္စနုပ္ပတိအနိစ္စလို့ရှုသည်ဖြစ်ပြီးစိတ်ကလေးတစ်ခုပေါ်လာလို့ရှင်ဒကာရမတွေဘယ်စိတ်ပေါ်ပေါ်ကျင်တဲ့စိတ်ပေါ်ပါတဲ့တင့်နံပါအနိစ္စလို့သာရှုလိုက်ပေါ်ကျင်တဲ့စိတ်ပေါ်ဘယ်လိုရှုကြအနိစ္စလို့သာရှုလိုက် ပေါ်ခြင်းနဲ့စိတ်ပေါ်ပါတဲ့တင့်နံပါအနိစ္စလို့သာရှုလိုက်ပေါ်ခြင်းနဲ့စိတ်ပေါ်လာအောင်ဖြစ်ပြီးပြည့်တဲ့အနိစ္စပါဖြစ်ပြီးပြည့်တဲ့အနိစ္စပါလဲလို့ပေါ်ခြင်းနာဘုဘယ်နဲ့ရှုကြအနိစ္စလို့သာရှုတကယ်ရောဉာဏ်များမနေနဲ့အနိစ္စသမိန်ဝိညာဏသမိန်အနိစ္စနုပ္ပတိလို့ဆိုတာတော့ဝိညာဏသမိန်စိတ်ဆိုတဲ့အနိစ္စနုပ္ပတိအနိစ္စဟုရှုပြီးဖြစ်ပြီးအနိစ္စလို့သာရှုနေပါ ကောင်းပြီဒါရင်ဘယ်စိတ်ပေါ်လာတာဒကာရမတွေကဘယ်လိုရှိကြလဲ။ဩော်ဒါဖြင့်နေရာကြပြီ။လောဘစိတ်လည်းသူပေါ်ခြင်းပေါ်မှာဒေါသစိတ်ပေါ်ခြင်းပေါ်မှာအိတ်သစိတ်ပူခြင်းပေါ်မှာမေတ္တရိယပေါ်ခြင်းပေါ်မှာဒကာကျိုးပေါ်ခြင်းနာဘု။
ma bo ba ne so lo bu lu zin phit ka raw ne ma mho khu ma ba ayan dwa ra tai de so bo ya ma be bo do bo ma bo ben bo nya so lo ko wa bo la da ko da ka ra ma ri ga la vinyana so ben anicca nupati viriti so le de anicca lo da shu ga ni shu lo ရှင် ဗျာဒကာရမတွေကမေးလိုက်မှာတင့်နံပါတ်အရှင်ဗျာကဘယ်စိတ်ပေါ်ပေါ်အနိစ္စလို့ရှုလို့ဆိုထားပြန်တော့လောဘစိတ်ပေါ်လာတယ်ဗျာအဲ့ဒါကလည်းအနိစ္စလို့ရှုရမှာပဲဒေါသစိတ်ပေါ်လာတယ်အနိစ္စပါဗျာအင်းဝိသိကိစ္စသံသယာလေးမျိုးပေါ်လာအနိစ္စပါဗျာအဲ့စိတ်ကလေးကပြောင်းလဲနေပြန်အနိစ္စပါဗျာအနိစ္စလည်းပဲရှုပြောင်းလဲတဲ့စိတ်လာလဲရှုလို့ရှုဥပမာမှာဒါနာလေးပြုတ်တယ်ကုသိုလ်စိတ်ကလေ
တဲ့စိတ်ကလေးပေါ်လာရောဝန်းနေတဲ့စိတ်ကလေးပေါ်လာဘာပဲလာလာလို့ဆိုတော့ပုရိသန်သဏ္ဍာန်ပေါ်ရင်တဲ့စိတ်ပေါ်ကိုသိတဲ့စိတ်ဟူသေးကိုဖြင့်လာအဲ့နေတော့မှတပတ်ကြံတဲ့စိတ်လာကြံတဲ့စိတ်လာတကားကျွအနစ်္စလို့သာရှုတပတ်ကြတော့မိတာဖြင့်တကယ်တူကတကယ်ဦးညကမေးခြင်းမေးလိုက်လောဘစိတ်လာတော့ဗျာလောဘအမှန်တန်ကျမ်းတော့ပါလေကျမ်းတဲ့စိတ်လာတဲ့ခါလေတပည့်တွေကဥပဒနာညာနဲ့နောက်ကနေပြီးရှုလိုက်တဲ့ခါရပြီလောဘစိတ်ကရှုလိုက်တဲ့အတွက်ဘာများဖြစ်သွားသလဲလို့မေးဖို့လိုလားနော်လောဘစိတ်မဟုတ်ဘူးတကယ်ဦးညရတကယ်ဦးညညာထဲမှာလောဘရဲ့လို့မထင်တော့ပါဘူးဖြစ်ပြီးဖြစ်တဲ့အနိစ္စသဘောကိုသာမြင်နေဖြစ်လေတော့ကြောင့်လေလောဘစိတ်ကလောဘအလုပ်ကိုသူမလုပ်ပါရှာတော့ဘူးလောဘစိတ်ကတရားဓမ္မတွေသဏ္ဍာန်ကင်းရင်ဒီပုဂ္ဂိုလ်ကိုအပယ်လေးပါးရောက်ပတ်ဖြတ်ပြီးပို့မလို့လာညာတော့လေသူကိုကျွတ်တို့ကလောဘစိတ်ကိုလောဘစိတ်ရေလို့မထားဘဲနဲ့မင်းအနိစ္စပဲလို့ဖမ်းပြီးဒီကရညာနဲ့အုပ်လိုက်တဲ့သူကလောဘအဆက်နဲ့တကွာလောဘကနေပြတ်သွားတော့တရားဓမ္မတွေကလောဘပြီးတော့ငါလောဘကဖြစ်ပြဲနောက်ကရှိတဲ့ကဥပဒနာမဲဆိုတော့လောဘကတကယ်သိဥပါဒံဘွားသေးမှန်ပါပါဟင်ရှိပြီရှိပြီဒါပြန်ဥပါဒံရှိမှတန်တရားကိုပြိတိစေနိုင်တာကိုဗျမှန်ပါဥပါဒံမှမရှိဘဲနဲ့လူပြေဆိုတဲ့နဲ့ဥပါဒံရှိလူပြေရောက်မှန်ပါနတ်ပြေဆိုတဲ့နဲ့ဥပါဒံရှိဥပါဒံတောင်မလာပါဘူးမှန်ပါလောဘလောဘတယ်မတကအောင်ရသိမ့်သွားတယ်မှန်ပါလောဘလောဘရင်ဒကာဓမ္မတွေရဆိုင်တော့ဥပါရံကူးလိုက်ရသေးတယ်။ဥပါရံမကူးလိုက်ရတဲ့အတွက်ကျွတ်တို့ကအကျိုးပေးမဲ့ကမ္မဘဝပေါ်သေး။ဩဒါဖြင့်ကံလည်းမပေါ်တော့ကံမရှိတဲ့ပုဂ္ဂိုလ်ကံကုန်းနေတဲ့ပုဂ္ဂိုလ်အပေကျိုးပေးမလားနတ်ရသူတိအကျိုးပေးမလားလို့မေးကြတော့ရှိသေး။ကံမရှိတော့ဘူး။ဒီလေလောဘစိတ်ရှုလိုက်တော့ဥပါရံကလာသေးတယ်။ဥပါရဏတိစီယကမ္မဘောဆိုတဲ့ကာယကံမရှိကမနောကံဘောအဲ့ဒါမလာတာထောက်ကြည့်လိုက်တော့ဩပရိစ္ဆေသမုပ္ပါအကျိုးပေးမဲ့အနာဂတ်အကြောင်းတွေဟာဥပါရဏတိကံတရားတကကြွေဆက်လုပ်ကိုမရဘူးသာမဏေလောဘစိတ်လာတယ်ဆိုတော့ဒကာဦးတို့ကဖြစ်ပြက်ရှုပလိုက်တဏှာရင်သူ့လက်ခံထားမှမရှုမိမှဥပါရံပဲကူအောင်ဥပါရံပဲကူးမှသာရင်ကံလုပ်ကိုသူဥပါရဏပစ္စယကမ္မဘောဆိုပြီးကံချူပြရမယ်ကံကိုဖြစ်เสียရမှာဟုတ်လားအဲ့ဒါယခုလာခွင့်ရပါသေးသလားလို့မေးလိုက်ပါဩဒါကြောင့်ဘုရားသခင်ကိုရမေကြီးကသောအာသဝနံခရာလို့ဆိုတဲ့အာသောကုံတာกว่าတယ်မင်းတို့ကမသိလို့ဆိုတော့ခေါင်းကစဉ်းစားကြည့်ပါလားဥပါရံဆိုတာကာမုပါရံဒိဋ္ဌိပါရံအတ္တဝရုပါရံဆိုတဲ့ဥပါရံတွေဟာအာသဝတွေပဲမဟုတ်လားမှန်ပါပါဗျာကမ္မသောအဋ္ဌာသောပဲမဟုတ်လားဗျာမှန်ပါပါအင်းကမ္မသောအဋ္ဌာသောတွေပဲတဲ့ဝိဇ္ဇာသောတွေဖြစ်နေတော့ဒီအာသဝတွေကလာပြီးမှန်ပါပါမလားတော့အာသဝသမှုတွေဟာမှအဝိဇ္ဇာသမှုတွေရောအဝိဇ္ဇာပစ္စယမှသင်္ခါရသင်္ခါရပစ္စယမှနောက်ပရိသေတွေဝိညာဉ်လာမှာကိုဗျာမှန်ပါပါအခုတော့လာเสียရှိသေးရဲ့မှန်ပါပါအင်းလာကြမရှိတာထောက်လိုက်တော့ဩဒါဒီဒုက္ခဆက်ပြီးပြတ်တာပါလားဆိုတော့ဥစ္စာဒုက္ခဖြစ်ကြောင်းနေပြတ်တဲ့အတွက်နောက်ဒုက္ခတွေအကုန်ပြတ်တယ်ဆိုတာလေးစားစွာနဲ့မှတ်လိုက်တာရှင်းမလားဒါပြန်ကဓမ္မတော့အလွန်ဖို့တန်သွားပြီလာတဲ့စိတ်ကလေးကိုလောဘစိတ်ကလေးကိုဖြစ်ဖြစ်ရှုလိုက်တဲ့အတွက်ဥပါဒံကံပြီးပြတ်
อุบารังกันนี่เป็ดเลยสรุปอุบารังสรุปว่าตรงกามุบารังนี่อุบารังวิลาปุบารังอัตวารุปารังสรุปอุบารังเล่มไม่ใช่อุบารังก็อาตวะพั่วเปลี่ยนด้อแหละกามาตวะเดชะตวะวิสสะตวะเว้ยที่อาตวะเนี่ยเปลี่ยนไม่ได้เอ้ยที่อาตวะเนี่ยเปลี่ยนไปสกาลตวะอาตวะเปลี่ยนตวะอาตวะนิยอดาวิสสะนิยอดาเปลี่ยนอุบารังนิยอดาเปลี่ยนสังขารนิยอดา สังขารนิยอดาวิญญาณนิยอดาถ้าฤทธิ์ตาเข้าไล่ได้คาจรปริสรมุปปะอเสหะธรรมะนี่ชุเรญญาณก็ผลัดไล่ได้สรุปว่าอนัตมังกว่ามังล่ะเอ้อล่ะจังเวลาได้สิทธิ์ผิดธรรมะนี่อนิจจังนี่ชุทําเอ้อเพิ่นเนี่ยชุออกไปรู้ลูกสกาติตุเมนด้วยเลยนะสกาจะเมนนะนอกกระธรรมะนี่ก็เมน เป็นญาณชื่อว่ามาแล้วล่ะได้สึกกูชุบ่าတော့ใช่มั้ยล่ะล่ะได้สึกกูชุบ่าတော့ลูกပြောไล่เปลี่ยนเบสึกล่ะล่ะปุรุษะมังกะปุรุษะสึกก็ลายอ่ะเอริล่ะได้สึกกูไอ้กาติตุก็บาลุเปลี่ยนเอ้อทิเปชุไล่တော့ล่ะได้โลภะสึกกูก็ทิเปชุไล่တော့โลภะชุไล่ลูกရှင်ဖြင့် ကောင်းမေကံဟောဗျာကာမမလာပဲနဲ့ဇာတိဇရာမရဏလာခြင်းလို့ဘယ်အနည်းနဲ့မှမဖြစ်နိုင်တာသင်္ချာမြန်သားဖြစ်ပြီးတကားလားနေတဲ့အတွက်ဩဒါကြောင့်ဘုရားသခင်ကိုရမရကြီးကဣဓာရိယတာဣဓာဘိက္ခုအရိယတာကိုဣဓာရိယကနဲ့အရိယတာကိုအရိယရိဇပိသားဖြစ်တဲ့ပုဂ္ဂိုလ်တွေခင်ဗျားတို့ကအရိယရိဇပိသားတွေပါတဲ့ วิญญาณะตมัยลาซอลောบะဆိုတဲ့စိတ်၌အနိစ္စနုပ္ပတိအနိစ္စလို့ရှုပြီးဖြေပြီးအနိစ္စသာရှုနေတယ်တပည့်ကြရှုနေလို့ရှင်ဖြင့်သောအာသဝနံခရရတဲ့အာသဝကုသွားတာကာမတဝဆိုတယ်ကာမှုပါရံဆိုတဲ့အာသဝလာသေးလားမလာပါဘူးကာမှုပါရံဆိုတာဒီကာမတဝပဲဒါကြောင့်မလာပါဘူးဒိဋ္ဌိပါရံဆိုတဲ့ဒိဋ္ဌာတဝကော မလာပါဥပါရဏတွဲပြောတာခင်ဗျားတို့အာသောမချုပ်ဘူးဆိုမှဆိုလို့ပြောတယ်။သဘောကျ။တောင်းပါရံရဲ့အဝိဇ္ဇာတော်ဆိုတဲ့ဥစ္စာလေတဲ့ဒကာရမတို့သူလည်းအဝိဇ္ဇာဆိုတာဒီခုနကဖြစ်ပြမမြင်လို့လာတာဘူး။ဖြစ်ပြမြင်တော့လာသေးတယ်။ဒါရင်အဝိဇ္ဇာတော်ကတော့ဖြစ်ပြမြင်နေတဲ့ပုဂ္ဂိုလ်မချုပ်လား။ချုပ်ပါဘူး။အဲဒီလိုချုပ်တဲ့ပုဂ္ဂိုလ်ကြတော့ကွာဒိဋ္ဌိဝရမေတဲ့ ဒေဝရမေဆိုတာဥစ္စာယခုပြည့်စက်ကဘဝနိုင်กว่าဆိုလိုက်ဒါကုမဉ္ဇဏ်ဘုံညာရမယ်ပြောယခုပြည့်စက်ကဘဝမှာမဉ္ဇဏ်ဘုံညာရမယ်လို့ပြောထားတယ်ဒါကြွသိကြနောက်ကဓမ္မတွေသိကြရဲ့အဲဒီတော့ခင်ဗျားတို့ဒီလောက်ကိုလောက်ပါဆိုတော့ဆရာဘုန်းကြီးကတိုက်တွန်းရတယ်တိုက်တွန်းတာဘာဖြစ်လို့ကုန်လို့ဆိုတော့ခင်ဗျားတို့မှာဘိုးဇာတွေကအများကြီးရှိ ตกะปริริวาสุญญญาริงูจุ้ยเสียริกะอะหมายที่ชื่อดิบ้าจังเนาะสรุปชวนเนี่ยမျိုးเนี่ยบ้าเนี่ยตะมี้เนี่ยနေတာดิครับชวนเนี่ยမျိုးเนี่ยบ้าเนี่ยตะมี้เนี่ยနေတာดิสรุปปูเสียริงูเสียริเสียเสียริเมลุเสียริยินทุเสียริก็บ่เนี่ยနေတော့ครับเอ้อน่ะดิก็ลาเสียริชื่อนี่แล้วดกาธรรมฤทธิ์ตัวก็ตื้อละตันนี่ชื่อนี่แล้วยะคุกะเนี่ยไปช่องแล้วแต่ลันชาท้าผู้อเยหะกะ ကိုယ်ဒုက္ခကိုယ်ရှောင်တဲ့အရေးကကိုယ်အရေးပေါ်ရ။ကိုယ်ဒုက္ခကိုယ်ရှောင်တဲ့အရေးကကိုယ်အရေးပေါ်ရ။အဲကိုယ်ဒုက္ခကိုယ်ရှောင်တဲ့အရေးကိုယ်အရေးဆိုတော့လာတဲ့စိတ်ဖြစ်ဖြစ်ရှုမှဆိုလို့ရှိရင်တောကပရိဒီဝဒုက္ခဒေါမနသာနောက်ထပ်လာပါ။ဒါပြန်ဒကာဓမ္မကိုကိုယ်ကိုယ်ကိုယ်သနာလို့ရှင်ရှုပေး။ကိုယ်ကိုယ်ကိုယ်ပဲလေးပါးရောက်မှဆိုရင်ကိုယ်ကိုယ်ကိုဒုက္ခ
ဘုရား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 ဘု
ส่งในเดชะยะนี้ชอบไปปาสุราซอซอกก็ไต่ต้นน่ะแล้วเค้าเนี่ยก็ตบจ๋าออกไปครับอ๋อมีดาเพียงอนิจจาฤชุไม่ใช่หรอกอะไรก็อนิจจาฤชุพี่ดิชานิจจาตรงไหนอิระไปคุยเรียดาก็วิญญาณตรงไหนอนิจจานุปัตติอนิจจาเป็นนี้ชื่อบ่ล่ะฤชุโอ้บ่มาหมอกดาอนิจจาก็หมดไปเลยดาเพียง เดี๋ยวนำมากันนี่ซะเลยชื่อนี่นำมากันนี่ซะแล้วหมดไปแล้วชื่อไหนก็บ่พอเป็นแล้วนี่ซะแล้วหมดไปนี่ซะเลยชื่อไปนี่ซะแล้วหมดไปแต่ก็จะตั้วไปดีอย่างเนาะตั้วไปดีลูกเสียพ่อนี่ก็ฮอดาเพิ่นน่ะจังฮอดาเลยมั้ยลูกสกาอุ้มก็ไม่รู้นะมาตั้วเลยชื่อเพียงที่นี่มาเตียชื่อหากตั้วตั้วมาสู้ ကိုကညာမတွေ့ရင်နိမတရားကတွေ့မယ်နိမတရားကဘာတုံးလို့မဲတဲ့ခါကျတဏှာဥပါဒံကံဇာတိဒရာမရဏဒါကဖယားမရှိလေတာဒီစင်နှင်းကွာနေအဲ့တော့တခါကျွတ်တာဖာတရားလို့ခေါ်မယ်နိယာမတရားအမြဲတွေ့တယ်သူကတော့ဖြင့်ခင်ဗျားတို့ကဖြစ်ပြမရှိလို့ရှင်ပေါ်ရဲ့ဖြစ်ပြမရှိလို့ရှင်ဖြင့် လောဘပေါ်လာလေလောဘဖြစ်ပြမရှိလို့ရှင်ဖြင့်လောဘကတဏှာဆိုတဲ့နာမည်ယူပြီးကတဏှာဥပါဒံကံစသည်ဆိုတာမလားဘောပလိုက်သူကနိမအမှားကိုရအဲ့ဒီနိမအမှားကြီးကိုခင်ဗျားတို့ကသွက်လိုက်ပြန်တော့လေသူကပြတ်ထွက်သွားတယ်တပည့်ကြအဲ့တော့ဓမ္မအရေးကဓမ္မနိမအရေးကဓမ္မဟာဓမ္မဆောင်ပါပဲကျွတ်တော့ကဘယောကဆိုတဲ့သာသနာ့ရင်းကြုံတဲ့ဘယောကအမနာအားစရာပြီးကလား မဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်ဆိုတဲ့ဓမ္မပဒံ၄ပါးတဲ့ကမဖြစ်သေးတဲ့ကုသိုလ်မဖြစ်မရှိအောင်ဆိုပြီးညံညံလုပ်လိုက်လို့ရှိရင်ဟိုနိမဟာပြတ်ချက်တယ်။တပည့်ကြမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်ယခုဘဝဒုံကပါတရားငါးပါးဆုံးလို့ဖြစ်အောင်လုပ်မဲ့ဓမ္မအမှုဓမ္မပရိပတ်ဒီအလောက်ကိုဖြစ်အောင်လုပ်မဲ့ဆိုပြီးကလည်းညံတွတ်တွတ်နဲ့အစားထိုးလိုက်မယ်ဆိုလို့ရှိရင်ဟ
ไม่ใช่เว้ยนี่เค้าไม่รู้สิทธิ์เนี่ยตั้วล่ะชุบไล่ลงไปโยคะเนี่ยชุบไล่เปลี่ยนลงชื่อแล้วมาบรรเลวาริกะไม่ใช่ได้กุตุไม่เพี้ยงลงให้โซบี้กาละแกจะอุปัทนากุตุกะชื่อกันไม่ใช่แค่กูเนาะอกูมาตะคาเรเสียก้องตรงอารมณ์เนี่ยอยู่ดิท่องแท้เนี่ยน้าชื่อลงแกไม่ใช่พูดดิแม่กุตุอุปัทนาแม่กุตุเพียงไส้บ่อล่ะเนี่ยนอกก็ไล่เอา จุษะไล่มาเฮ้ลูกดิโลจุษะไล่กันดอกแลอนุปันนังกุตตนานาอุปาระยะวายโมဆိုတဲ့ใจไม่ผิดသေးတဲ့กุตุဖြစ်အောင်လုပ်ပလိုက်တယ်တွေ့တကအောင်ကြီးဘုန်းကြီးမာတရားကြီးဘာဖြစ်သွားလဲဘုရားတကယ်ကျွေးသေးကြပါလားနိမာတရားကြီးဘာဖြစ်သွားပါလဲဩနိမာတရားပြသွားတယ်ဆိုတော့ဩဘာများပြသွားတယ်လို့တို့အောင်မင်းနိမာတရားဆိုတာအမြဲတမ်းတရားကြီး ตันตระเสยหะจียัดตัวละล่ะมันน่ะสุจังตันตระเสยหะจียัดตัวละตันตระเสยหะสุดาเจตวินเปล้าซ้ําบ่าวเนาะสุทุกข์เสยจีแลนี่ล่ะยัดตัวมันน่ะสุจังทุกข์เสยจีแลนี่ล่ะยัดตัวตบอกป่ะจ้ะอ๋อทุกข์เสยจีแลนี่ล่ะเป็ดตัวตบอกป่ะจ้ะอ๋อทุกข์เสยจีแลนี่ล่ะก็ไม่ผิดเสียได้กุตุเนี่ยเพี้ยงลุกไล่ตัวดะกาอุ้มแม่นนี่ล่ะพลอกพูดกัน စင်္ကြာဝိနာထောင်မာရအခါရမရေတိဥ္ဇာ၄င်းနဲ့ပြောနေတာဒါဖြင့်ပေါ်လာတဲ့တရားတဏ္ဍမကအနိစ္စလို့ရှုနှစ်ဏ္ဍမကအနိစ္စလို့ပဲမှတ်ပေါ်ဗျာအနိစ္စအနိစ္စနာအနိစ္စနုပ္ပတိတဲ့ဩပေါ်လာလို့ရှင်လားအနိစ္စလို့ကခပြားခပြားသိပြလိုက်ဘယ်နဲ့လောက်ကြ အဲ့ဒါဖြင့်တဏ္ဍမကစိတ်ကလေးတစ်ခုပေါ်လာလို့ရှင်အနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့သိရတယ်။မြောက်ပြောနေတာဖရာ။မြောက်ပြောနေတာ။အနိစ္စနုပါတိအနိစ္စသင်္ကြီးအနိစ္စပရိတံဝေရီတဲ့။တောင်းမေးတာဖြင့်အနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့သာသိနေကြပါ။ဒီသီလုံးလေးပါတော့လို့ငဲတဲ့အခါကျတော့မဖြစ်ဖူးသေးတဲ့ကုသိုလ်ဖြစ်အောင်လုပ်နေတယ်။ဒီသီလုံးလေးပါပါလေ อ๋อไม่ผิดผู้ได้กุตุก็ไม่ผิดเพียงธรรมะนี่ก็ลงนี่ล่ะถ้าติดอย่างลงได้อ่ะลงไปไม่ผิดเตะได้กุตุก็ผิดอย่างลงนี่ล่ะบาบาเลย
ပြီးအောင်လုပ်ကြရတယ်။ခဏအနေစားလို့ရှူအနေစားလို့မှအနေစားလို့ပြီးနေတဲ့ခဏကပြောအခုပြောခဲ့တဲ့အသည့်လေးတွေဟာမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်လုပ်နေတာ။ဘာဖြစ်လို့ဒီဥစ္စာလောက်ရတာတော့မလို့မေးဖို့မလိုဘူးလား။အိုးမြင့်မာတရားကြီးဖြတ်နေတာလေဗျာ။ဘယ်လိုမှတ်ကြအောင်မြင့်မာတရားဆိုတာဘာစက်ကြီးပါလဲ။အော်ဒုက္ခစေကြီးဖြတ်နိုင်တာဖြင့်ဒီချိန်မှုဖြတ်နိုင်တာမှန်ပါပါဒီဆုံးဘဆုံးတဲ့ပုဂ္ဂိုလ်တွေမှဖြတ်နိုင်တာမှန်ပါပါဟိုးမြို့ရဲရွာထဲမှာတရားနာလည်းမကအားလည်းမထုံးနဲ့ရှင်းရတယ်လည်းလွန်လို့သာယသမီးရင်းနဲ့လည်းပူလိုက်တာကလည်းလွန်လို့သာဘတော်ဘုရားလည်းရှင်းနေဘယ်လိုမှမရှာနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်ကြတော့အနိစ္စလိုရှုဆိုတာလည်းမကြားနိုင်ဘူးအနိစ္စလိုမှတ်ပါဆိုတော့မှန်ပါဘူး။အဲမမနိုင်ဘူး။အနိစ္စလို့သိပါဆိုတော့မသိနိုင်ဘူးတဲ့မသိနိုင်တဲ့ပုဂ္ဂိုလ်တွေကြတော့ပရိစ္ဆေသမုပ္ပါညိမတရားကြီးကလည်းသူ့ညိမတိုင်းသွားနေမှန်ပါဘူး။မသွားလေ။မှန်ပါဘူး။ညိမတိုင်းသွားနေတဲ့ဥစ္စာကိုဩသူ့တို့ဘယ်လိုစဉ်းစားမှာတော့ဆိုတော့ဩသူသူ့တို့စဉ်းစားရမှာဒီဒုက္ခပြီးဟောဒုက္ခကျိုးကိုပဲရှိတော့တယ်ဟောဒုက္ခခံစားပြီဟောဒုက္ခတွေ့ဖို့ပဲရှိတော့တယ်ဟောဒုက္ခခံစားပြီပြန်ဟောဒုက္ခတွေ့တာပဲစဉ်းစားကြတော့တခါဦးတို့တခါသစ်တို့သစ်ပြန်ပါစဉ်းစားကြရှိတယ်တော့သူဒုက္ခဆက်ရဟနိမတရားကြီးဖြတ်တတ်တဲ့ခဏမဖြစ်သေးတဲ့ကုသိုလ်ကသူ့မှာဖြစ်ပါရလားမဖြစ်သေးတဲ့ကုသိုလ်မှာမဖြစ်တော့တရားဓမ္မတို့သူထုံးစံနိုင်သွားနေထုံးစံနိုင်သွားနေတယ်ဆိုတာကဒဂရမတွေကအိမ်မယကန်းခနဲ့မယယထာတော့သူ့နိုင်နေတယ်သူအမှန်ထွက်နေတာမထွက်ပါနဲ့ဆိုရရဒီတိုင်းပဲယထာအချိန်မှန်ထွက်တယ်လို့ခမားတို့ကနည်းနည်းမှဂယုမဆိုင်တော့ဘူးဆိုရင်ယထာအချိန်မှန်ထွက်တယ်လို့ပဲတဲ့ခန္ဓာပရိစ္ဆေသမုပ္ပါဒုက္ခစိတ်ကြီးကတော့လဲနေတာအဲ့ဒါဖြတ်နိုင်ရင်ဖြတ်ပါမဖြတ်နိုင်လို့ရှိရင်ဖြင့်ဒဂါကျွေဒီလမ်းနဲ့ဒီစကန်းကြီးပဲသွားနေတာဟဲ့သူ့ဘယ်နဲ့မဲချမဲချဒုက္ခကြီးကြမှန်ပါဘူးဒီတရားကိုမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်မလုပ်တဲ့ပုဂ္ဂိုလ်ဖြင့်ဘ누구ကဘာဖြစ်ဖြစ်သူ့မှာဖြင့်ဒီနေ့နှစ်ဖြင့်ဘာဖြစ်မှာရောနှစ်ဖြင့်ဒုက္ခရောက်မယ်မှန်ပါဘူးတပည့်ဘာဖြစ်မှာမှန်ပါဘူးခဏဘာဖြစ်မှာမှန်ပါဘူးသေပြီဘာဖြစ်မှာမှန်ပါဘူးအဲနောက်ဘာမှန်သေပြီပြန်ရောမှန်ပါဘူးဒုက္ခပဲပြန်ရမယ်ဆိုတော့သူယထာကမှန်ထွက်နေတယ်လို့ပဲဒကာရမတို့ကြောက်เสียသိတ်ကောင်းပါဘုရားသဘောပါကြဒါဖြင့်ဒကာဓမ္မတို့မဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်လုပ်ဆိုတဲ့ဥစ္စာဒကာဓမ္မတို့ယခုရှိကစိတ်တစ်ခုပေါ်တယ်ယခုအနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့သိဆိုတဲ့ဥစ္စာလေးဟာစကားဖို့သုံးမျိုးပြောနေတာဗျရှုလိုက်အကုန်ပါသွားတယ်ဒါဖះပြောလို့သာဘုန်းကြီးကသုံးချက်ထပြောနေတာအဲ့ဒါကဒုက္ခစက်ဖြတ်တာဆိုတာသိကြလားသိပါဘူးဒုက္ခစက်ဖြတ်တယ်ဆိုတော့ရှုလိုက်တဲ့အခါလောဘစိတ်ကလေးရှုလိုက်ဒီကမက်ကနောက်ကမလိုက်ဘူးမရှုဘဲနဲ့တော့သနာဥပါဒံကံဟောဒီဒုက္ခဇာတိဇရာမရဏဒုက္ခမလဲလားကဲဒီဒုက္ခစက်ကြီးလည်နိုင်သေးရဲ့လားအဲအနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့သိနေတဲ့ပုဂ္ဂိုလ်မှာဒုက္ခစက်ဟာဤမှာတရားဓာတ်ကြီးဟာပြတ်ထွက်သွားတယ်ဆိုတာသူများပြောမဟုတ်ပါဘူးဒကာရမတို့ကိုယ်ခန္ဓာထဲမှာပြတ်တာပါရှင်းမလားဖဲရပြန်ဒကာရမတို့ဒီသုံးညနဲ့အလုပ်လုပ်ရမယ်ဆိုတာသိကြပါလားကောင်းပြီတင်းနံပါတ်အနိစ္စလို့ရှုနှစ်နံပါတ်ကအဲသုံးနံပါတ်ကအနိစ္စလို့သိပြီဒါပြန်ရှုမှသိပေါ့ဗျာဒါကဖဲရအင်္ဂုတ္တမှာဟောတယ်အနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့သိပါဟောတာနော်အဲ့တော့ဒီလိုတပည့်တော်ဒီလိုလုပ်ပြီးဒီကရာနေတဲ့အခါမှာအင်းတခါတည်းပဲအသောကုံခံရန်တာဖြစ်ပါလားလို့မေးတော့ကွာတဲ့ဒီလိုလေးတော့ရှိသေးတယ်ဒီလိုလေးတော့ရှိသေးတယ်တဲ့ဘာတော့လို့မေးတဲ့အခါကျတော့ဣဒ္ဓဘေခွေရိယကအနိစ္စဥပသမိအနိစ္စဝိညာဏဆိုရင်အနိစ္စဥပတိအနိစ္စသင်အနိစ္စသရတံသမိတံအဘုသိဏမပြတ်သေးတော့လုတ်ပေးပေါ့ကွာမပြတ်အောင်တော့လုတ်ပေးပါလို့ဒကာကြီးဟောတယ်နော်မင်းတို့ရှူရင်းမှတ်တယ်နော်ဩဒီဥစ္စာပြန်အနိစ္စမှာတပါဘာမှမဟုတ်ဘူးဆိုတာလေးတော့သိတဲ့ချိန်လေးချချလိုက်ပါအ
နေစားလို့ယူနေစားလို့မနေစားလို့သိပြီးဒီကလာသူကိုယ်စိတ်ကလေးကလည်းဩဒါအနစ်္စအစင်ဘာမှမရောဘူးဒီတရားလေးပဲတရားပေါ်လာလားဘယ်နဲ့ဆုံးမဲ့ချမ်းအနစ်္စအစင်ပဲလို့ဆုံးမဲ့ချချမ်းပါအနစ်အနိစ္စတည်းအဓိပု္ပ္ပစဗာနောလို့ခရီးကဟောသောကြောင့်အဓိပု္ပ္ပစမာနောဆိုတဲ့ဥစ္စာသုံးပြအနိစ္စဟူ၍သုံးပြချက်ချ၍ဒါပြန်ကဓမ္မလို့ရှုတဲ့အခါမှာဒါအနိစ္စလို့ဧကသုံးမဲ့ချပေါ့ဗျာသဘောကျလားအဘောကိဏ္ဍာတဲ့အဲ့ဒီတော့ကြွားတယ်ဒီလိုရှုနေတော့မှာရှုရှုနေတဲ့ကြားထဲမှာဥမာပါလေ9မိနစ်ရှုတော့ကွာ9မိနစ်ရှုပြီးဒီကလာနောက်9မိနစ်ကြာလို့ရှင်းချင်းလောဘဒေါသမောဟတွေကဒီတဲ့စိတ်ကူးတွေကပြောင်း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 ပြီးဒီကသာကိစ္စသမိကိစ္စတွေကဈာထုတဲ့လာနိုင်မယ်ကွာအဲ့ဒါလေးတော့မင်းတို့ကမလာအောင်မပြတ်အောင်ဓာရီဈာမထုတ်နိုင်တော့မင်းတို့ကပြုဆက်ရတယ်ဥမာတဏှာကြီးကိုကထိတ်ထန်ထားတယ်ငါရဏကြီးဝက်ထိတ်ထန်ထားတယ်ဒီတွင်းတော့ကွာကိလေသာဈာတော့မခံဘူးအဲ့ဒါလေးတော့ထိတ်ထန်ရချက်ပြပါသဘောကျဘယ်လိုထားရမလဲသိဒ္ဓဉာဏ်ထားဥပမာဒီနေ့နိုင်ဝတ်ထိုင်မယ်တခါကျေသိဒ္ဓဉာဏ်ကဘယ်လိုထားရမလဲနိုင်ဝတ်တဲ့သီလသာဂျာရုမခံမှုဖြစ်အနိစ္စနယ်ကြီးဆက်နေမယ်တပည့်ကြနိုင်ဝတ်တွမ်းမှာထိဒ္ဓဉာဏ်ထားတော့ဘယ်လိုနေကြမလဲသီလသာဂျာရုမခံမှုအဘောကိဉ္ဏလို့ဆိုတယ်အဘောကိဉ္ဏကိုတခါကျေကအင်ကြီးအတ္တမိတ်တာအဘောကိဉ္ဏံတပါးသောတရားနဲ့မယောမှုရေးဆိုတော့အင်ကြီးတပါးသောကိလေသာစိတ်တို့နဲ့အတ္တမိတ်တာမယောပဲနေပါရှင်ကွာတပါးကြဒါဖြင့်အနိစ္စလို့ဆုံးဖြတ်ပြီးသည်အနိစ္စလို့ဆုံးဖြတ်ပြီးသည်နောက်ကိုတဲ့ခဲအနိစ္စတော့ဆုံးမဲ့ချပြီးကွာငါတော့ဆယ်မိနစ်တော့ဖြင့်သေသေးချာချာကိလေသာတပါးသောစိတ်မဝင်အောင်ငါရက်တိုက်ရှုနေမယ်ဆိုလို့ရှိရင်ဖြင့်တဲ့ကိလေသာရှားမဖြစ်ဒီနေ့15မိနစ်ကြာမခေါ်ဘူး။နောက်ပြန်ကြာလဲ15မိနစ်ပေးချာလုံးမယ်။အဲ့ဒီကြာကိလေသာကိုဝေမခံဘူး။ဝေခံရင်တဏှာယူဝထိတ်ခံတာကနာယူဝအတွင်းကိုပြန်ရအောင်လုပ်မယ်။ဈေးလိုသာလုတ်သွားရမယ်ဆိုလို့ရှိရင်ပြန်กว่าတဲ့။ဒကာဓမ္မတွေတဲ့သောတပုဂ္ဂိုလ်ဒီအာသဝနာအာသောတရားတွေခယံကုန်ချင်းကြောင်းအာသောကုန်သွားပြီ။ဈေးလိုသာကိလေသာကြာမထိုးပဲနဲ့ဒဂရမတွေကကျိုးစားပြီးဒီကလာနေကြမှာဆိုလို့ရှိရင်ဈေးသေးဝသမေးတဲ့ပြစ်စိတ်ကဘဝသမိုင်ပေါ့ဗျာယခုဘဝ၌တဲ့ဒါကြဲအာသဝနာအာသောတရားတွေခယံကုံရဖြစ်သောနိဗ္ဗာန်တို့ပိုတေးတိဖြစ်စေဘဝရောက်စေကိလေသာရှားမထိုးပဲနဲ့ခொနဲ့ကရှည်သွားလေးနဲ့သာလုံနေမယ်ဆိုဒါကအောင်ရရမယ်ဗျာဈေးသေးဝသမေးဆိုတော့ပစ္စကဘဝသမိန်လို့ဆိုထားသောကြောင့်ယခုပစ္စကဘဝရရမှာဒကာကျွဲကျွေးတယ်လားဗျာဒါဖြင့်ဒကာရမတွေဒီပါဠိတော်ကလည်းကိုတော်တိုင်ဟောတဲ့ပါဠိတော်အင်္ဂုတ္တပါဠိတော်မှာဖြစ်ပြီးဒီကလာနေသောကြောင့်ဩတို့လိုရမှာကအနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့သိပြီးအနိစ္စလို့ညာကဒီပုံမှာတခါတစ်ဆင့်သက်အောင်ကိုလို့ဖြစ်ပြပုံမှာပေါ့ဗျာအဲ့ဒီအရှင်ညာလင်းညာလင်းကဒီပုံမှန်ကြီးဆင်းသက်ပြီးဒီကလာနေပြီဆိုမှဖြင့်တဲ့တပါးတော့ကိလေသာရှားမထိုးအောင်ဒီအနိစ္စနဲ့ရှုတဲ့ညာနဲ့ဝေးသွားအောင်ကိလေသာကရှားထိုးတဲ့ခရှိသေးတယ်အဲ့ဒီရှားထိုးတာလေအင်ကြီးအတ္တမိတ်တံဆိုတဲ့အတိုင်းအဘောကိဉ္စကိုအင်ကြီးအတ္တမိတ်တံလို့တရားဆရာများဖွင့်တော်ကြောင့်တပါးတော့ကိလေသာစိတ်တွေဝိတက်တွေနဲ့မယောပင်နဲ့15မိနစ်ဖြင့်15မိနစ်တဏှာဤဖြင့်တဏှာဤနိုင်ဝဲဖြင့်နိုင်ဝဲရမှာကိလေသာမရောပဲနဲ့ဒကာဓမ္မတွေကကြိုးစားသွားမယ်ဆိုလို့ရှိရင်သောအာသဝနံခရအနာသဝံစေတောမုတ်တင်ပညာဥပုတ်တင်စေတောမုတ်တင်ဆိုတာရတ္ထုသမารိပညာဥပုတ်တင်ဆိုတာရတ္ထုပညာပဲဒါဧကံရရမယ်ကွာဒုံဘာလည်း၅ပါးစုံပြီးတော့ကွာမင်းတို့လည်းဆံမှာ15မိနစ်နိုင်ဝဲရမှာတပါးတော့ကိလေသာရမညာဘူးအနိစ္စနဲ့ကျူမှတဲ့မက္ကနဲ့သာဆက်နေမယ်ရှင်ဖြင့်ငါကသေးသေးချာချာဒီဘဝအာသောကုံခံရမ်းတာဖြစ်တာကိုတောင်းယူပါတယ်ဘုရားကတောင်းယူတာနော်တကယ်ကျေတော့အားရှိစရာကောင်းတဲ့ပါဠိတော်ပါလားအဲမတအားရှိစရာကောင်းတဲ့ပါဠိတော်ဖြစ်နေသောကြောင့်ဩဒုက္ခနာကိုကြီးကဖြင့်သူ့တိုင်းတာထားမယ်ရှင်မြေဩဘဲဟူသည်သူပြည့်ရှိနာဘဲဟူသည်သူပြည့်ရှိလက်နဲ့တည်းဟူသည်သူ့မှန်ဖို့အနာရီဟူသည်သူ့ပေါက်ဖို့
ဒီလိုမနေဘူးလားအဲဒီလိုခန္ဓာကြီးကိုခန္ဓာကြီးကိုရှေ့ကိုခင်ဗျားတို့မသွားရင်တော့သူကတော့ပြန်ဘေးကံတန်ရန်ထက်တာအကုန်လာပြီးလက်ခံပါမယ်ဆိုတော့တောင်းကံတောင်းကံခန္ဓာကြီးပါသဘောကျအဲဒီတောင်းကံခန္ဓာကြီးတွေကလည်းဆိုလို့ရှိရင်တဲ့ဒကာဓမ္မတို့ကစဉ်းစားပါတော့တဲ့မရကြံပါနဲ့ဘာကြ။တောင်းကံခန္ဓာကြီးကိုဖြင့်ဒကာဓမ္မတို့မလို့ချင်းမှန်းနဲ့တော့ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဒီနေ့ဘုရားသခင်ကိုရမေကြီးရှုနေဟောလိုက်တာအမှန်တမ်းသိကြတယ်နော်။စိတ်ကလေးတစ်ခုကိုအနိစ္စလို့ရှုအနိစ္စလို့မှားအနိစ္စလို့သိအနိစ္စလို့ဉာဏ်နဲ့သတ်မှတ်လိုက်။အနိစ္စလို့ပဲဉာဏ်နဲ့ဆုံးမဲ့ချလိုက်။တပါးသောစိတ်နဲ့မယောဘင်းနဲ့လည်းအနိစ္စနဲ့သာနေလိုက်။ဒီလိုဆိုလို့ရှိရင်နဲ့ဒီဘဝမှာပဲယခုပြစ္ဆေကဘဝမှာအာသောကုံခံရမ်းတာဖြစ်ပြီးကာလမိမိတို့အကြိုက်ဆုံးနဲ့သက်ဆုံးဖြစ်တဲ့ချမ်းသာမျိုးစုံကိုအကုန်ဆုံးတဲ့နိဗ္ဗာန်ဟာဧကံရရမယ်လို့ဘုရားကတောင်းနေတယ်။ဘာနေဒီဘာတွေလိုက်ပြီးဒီကာလဒကာဓမ္မတွေကမနေပါနဲ့တော့လိုက်မှဆိုလို့ပဲထုံဘာတရား၅ပါးရှင်နာကအုပ်ပြီးပြောထားခဲ့တယ်။ခင်ဗျားတို့စိတ်တရားတော်တောင်ပြေးမြောက်တွင်းနဲ့ခင်ဗျားပြည်လမ်းဆုံးတာတွေကမင်းတို့ကဘယ်လိုညာလို့ဆိုတာတွေကတကြီးစကားတဲ့ငယ်ကြားတွေကလည်းတခါအောင်ကြောက်ရသေးတယ်ဗျာမင်းတို့ကဘယ်လိုညာလို့မင်းတို့လက်ထက်မှာဘယ်လိုအဆရှိတယ်နဲ့တော်ရှုပ်တယ်ရှုပ်တာရှုပ်တယ်သူလုတ်ပါရဲ့လားသူဒီလိုသိပါရဲ့လားမေးပြန်တော့လေမဟုတ်ဘူးသူရှေးလူကြီးတွေကဒီလိုနေလာတာအဖြေဆော့ပါပဲမထွက်ပြန်ဘူးလားအဲ့ဒီအထွက်တွေကိုလည်းအတုခိုးเสียကြောက်เสียလန့်เสียသရွတ်နောက်ကိုလိုက်เสียမလိုပါဘူးအခုဘုရားဟောတော်မူတဲ့နောက်ကိုပဲလိုက်ဖို့ပဲဒါပြန်ဘုရားဟောတော်မူတာကစိတ်ကလေးကိုအနိစ္စလို့ရှုအနိစ္စလို့မှားအနိစ္စလို့သိအနိစ္စလို့ညာသေဝင်အနိစ္စရုပ်နေတဲ့ဘာသာကိလေသာမရောရှင်တယ်သဘောကျလားအဲ့ဒါမပြတ်ကလေးသာကြိုးစားဆိုလို့ရှိရင်ဒကာဓမ္မတို့မပြတ်ဆိုတာကတသက်လုံးမပြတ်တော့ဘယ်သူမှမရှိဘူးဘယ်သူမှမရှိဘူးကိုကဥမာဒကာသက်ကဒီနေ့15မိနစ်အတွင်းမှာကွာအနိစ္စလို့ရှိမှပေသိနေတဲ့အလုပ်ကိုဖြင့်15မိနစ်အတွင်းတပါးသောကိလေသာမရောအောင်နေလိုက်မယ်ရှင်15မိနစ်ကြာထပ်ရင်ထပ်လိုက်နောက်ပြန်ကြည့်တော့5မိနစ်30အတွင်းမှာတပါးသောကိလေသာရောမခံဘူးကွာမေ့ပြောက်သွားတာပေါ့ဗျာအခုဆရာဘုန်းကြီးဟောတဲ့နေ့ကလည်းခင်ဗျားတို့စိတ်တဏှုပဒနာဟောနေတော့တည်လဲလို့ပါတကယ်ခင်ဗျားတို့ကမထေရလို့ရှိရင်ထေရတဲ့နေ့လေတကားကျွတ်သင်ပါဦးမယ်တကယ်တော့ကိုကစိတ်ကလေးတလုံးဥပဒနာရှုပြီးဒီကရနေတယ်ချက်ဆိုရှုနေမှတ်တယ်လည်းပဲခိုးအောင်မှန်ကကြားတယ်ကြောင်ကြီးတန်းကကြားတယ်အဲ့ဒီကြားတဲ့စိတ်ကလေးကြားတဲ့စိတ်တခါဖြစ်ဖြစ်ရှုချိုက်တယ်သူကြားတော့လို့လာတာကိုလောက်အောင်လို့လာတာအဲ့လောက်အောင်လို့လာတဲ့စိတ်ဘယ်လိုလဲအဲ့ကြားတဲ့စိတ်ဖြစ်ဖြစ်ရှုတယ်ဒါကတော့ကြားတော့ရမရောက်ဘူးဥပဒနာဖြစ်ရပဲရပါရှင်းမလားညာဥပဒနာပြတ်သွားတယ်လားဥပဒနာကူညီပေးလာတာလားဒီလိုကြတော့ဆရာဘုန်းကြီးကညီပေးတာပဲတဲ့ဒကာရမတို့ဘယ်စိတ်လာလာရှုဆိုတဲ့ထင်ပါသေးဘူး။အင်းကြောက်ကြောက်တဲ့စိတ်လာရင်ကြောက်တဲ့စိတ်ဖြစ်တဲ့ရှုလိုက်တော့သူကြောက်တာခொနဲ့ကမူလရှုနေတဲ့ဖြစ်ပြနေရှားတဲ့မှာဒီကြောက်တဲ့စိတ်ကြောင့်ဖပြေးဖို့တရားတွေဝင်မလို့လာတာကိုဗျာ။အဲ့ဒီဝင်မလို့လာတာကိုကျွတ်တော့ကကြောက်တဲ့စိတ်ဖြစ်ပြရှုလိုက်တော့ရှုပြီးဒကာရနေလိုက်တော့ဩဒီဥစ္စာဒီကျွတ်တော့တဘာတော့စိတ်ရှားခွေရရောက်သေးသလားဘုရားဥပဒနာပဲပြန်ဖြစ်တဘောကြဒါပြန်မူလရှိနေတယ်မူလကလာသေးစိတ်ကိုဥမှန်ထွက်လေဝင်လေအထုတ်တဲ့စိတ်ကလေးရှိနေတုန်းကလည်းဖြစ်ပြတယ်မနဲ့အကိုက်ပဲနောက်ပေါ်လာတဲ့စိတ်ကလေးတွေရှိနေပြန်တော့ဟာကတရားကအထုတ်တာကြာပြီကွာ15မိနစ်ပြည့်လောက်ဆမာရဲ့လို့ပေါ်လာဆမာရဲ့ဆိုတဲ့စိတ်ကလေးပေါ်လာဆမာရဲ့ဆိုတော့ဝိသေကိစ္စစိတ်ပါပဲအဲ့ဒီဝိသေကိစ္စစိတ်ကိုလည်းဒကာဓမ္မတွေကဘယ်နဲ့လုပ်ပြဖြစ်ပြရှုလိုက်တာပေါ့ဗျသံမောဟစိတ်တန်သံမောဟစိတ်တန်ဒီပဇာနာတိကိုဖះကဟောနေတာပဲဝိသေကိစ္စကမောဟပဲအဲ့ဒီမောဟလေးဘာလို့ပြရဖြစ်ပြရှုလိုက်တော့စဉ်းစားကြည့်တာပေါ့ဒကာအုံးတို့ဒကာကျွယ်တို့ကအော်ဒါကိလေသာရှားထိုးတာလားထိုးကနိုင်တာလားဆိုတော့စဉ်းစားကြည့်လာတော့ရှားထိုးမနေလာတာဒီကညာကတခါတည်းသူ့လာမဲ့ဤအမကိုချက်လိုက်သူကကြားတယ်ကြားရင်လန့်မယ်လန့်ရင်ကြီးမယ်
Dilo tu ja do ma lo la ra wo chit do ga la la jin ho min di sai a pet la ra min na phit phet phe so pi nyan nai chu lai de kha ja do daga dharma re tu di ga le phin ja do sai la de chit do vipadana a se ku a te dai la ra ba la a da phe kaisa ma chi bu kaisa ma chi bu daga dharma phaya ga sait ta nipadana re ku wan la ra ba mon be u la a do ခင်ဗျားတို့ကမဝင်မှာပဲဆိုရင်တဲ့စိတ်တန်ဒီပါတော့ဝင်လာတော့ဒီကဓာတ်နဲ့အတန်းကြားလိုက်ဟုတ်လဲဇက်ကနေအတန်းကြားလိုက်အင်းကြားတဲ့စိတ်ကလေးတွေကတက်တော့ဘာလို့ကြာလဲသူပြန်ရှိတော့ကြားတဲ့စိတ်ကကျွတ်တော့ဒီကြားပြီးကြလာဘာပါလိမ့်မတုံးတွေးအောင်သူချက်တာပေါ့ဗျာဘာပါလိမ့်မတုံးဆက်ကြည့်ဥမာသမားရဲ့အဲ့တော့ရှိနေတာသူကိလေသာတွေရှားထုတ်လို့လမ်းကထွန်လိုက်တာ လာလာတယ်ရှင်းဥစွာဘိုလ်ုတ်တဲ့စိတ်ကလေးကိုကျွတ်တော့ဘာလို့อ่ะသူနဲ့တည်းပြည့်တဲ့သူလမ်းကဆုံးမလို့အစင်းလိုက်သွားမယ်လို့သူတည်မှာရေးကိုကျွတ်တော့ဖြတ်ပလိုက်သူတည်မှာရေးကျွတ်တော့ဖြတ်ပလိုက်တဲ့အဲဒါကြွေးဒီတပါးသောစိတ်ရှားရှားလေးတယ်လို့ဆိုလို့ရတယ်မရဘူးအရင်ဝိပဿနာရှုစရာစိတ်နောက်ကနောက်ဝိပဿနာရှုစရာစိတ်ပေါ်တာပဲလို့မှတ်တယ်သဘောကျအဲ့ဒီကဲတော့ဒကာရမတွေ ဣဒ္ဓဘိက္ခုဣရိယတာကောဝိညာဏသမိဋ္ဌာနုပ္ပတ္တိအိဋ္ဌသင်္ညေအိဋ္ဌပရိသံဝေဒီတတတံသမိဋ္ဌာန်ဘုသိဏစေတသာဒီမုစ္စမာနောပညာရပရိယောဂံမဟောပညာနဲ့တခါရဲတဲ့သုံးပြချက်ချပညာနဲ့သက်ရှင်းပြီးတခါတော့ရှုလိုက်စမ်းပါလေနော်သောအာသဝနံခယာနာသောစေတုံးမုတ်တင်ပညာဥမုတ်တင်ဒေဒီဝရမေ ဒီလိုရမယ်တဲ့ယခုပြစ်စုံပံဘဝ၌ကိုယ်ပင်လျံပဲအာသောတရားကုံနဲ့ရမ်းတာသိချာဖြစ်တာပဲဒါဘုရားဟောတာလဲမှန်ပါဘူးနှခုံးပြောတယ်လားတခုံးပြောတယ်ကိုတော်ကြီးနှခုံးနဲ့လည်းဒကာဓမ္မအမှားပြောလေလားမှန်ပြောလားအမှန်ပြောပေမဲ့အကျိုးမရှိတဲ့အမှန်လားအကျိုးရှိတဲ့အမှန်လားဩော်ဒါဖြင့်နှခုံးမပြောဘဲနဲ့တခုံးပြောတခုံးပြောပြန်တော့အမှန်အမှန်ပြောပြန်တော့မှန်တာတွေမဲ့အကျိုးမရှိတာတွေကရှိသေးဘူး ခုနမကြီးသိကြွေကြတော့မကြီးသိကြွေကြတယ်ပြောတာလေပန်းတော့မှန်တာပဲအကျိုးမရှိဘူးဟုတ်ကလားမကြီးသိကြွေကြတာမဟုတ်ဘူးမကြီးမင်္ဂအိဋ္ဌရောက်တာဆိုတော့အကျိုးရှိမရှိဘူးလားအဲဒီလိုအကျိုးမရှိတဲ့စကားကိုလည်းမသုံးဘဲနဲ့အကျိုးရှိတဲ့စကားကိုသာလျှောက်သုံးတတ်တဲ့ကိုရိုကြီးကခေါ်ပြောတဲ့ပါဠိတော်ဖြစ်နေတော့တို့ပဲတော့နိဗ္ဗာန်ရောက်မှာတော့ဆိုတော့ကိလေသာရှားမချိုက်ရင်ယခုဘဝရမယ်မှားတယ်သ
ကိလေသာရမချဆိုတာခင်ဗျားတို့မူလပေါ်လာတဲ့စိတ်ကိုမူလရှုနေတဲ့စိတ်ရတယ်မှာရားစိတ်ဝင်နေဝင်နေရသူကိလေသာကိုအဖို့နောက်ကအဖို့လိုက်အောင်လာတာရားစိတ်ဝင်လာရင်နောက်ကိလေသာဘာခေါ်လာမှုအဲ့တော့ပထမဝင်လာတဲ့စိတ်ကိုဘာလို့ပြရလဲဒါရင်သူ့နောက်ကအဖို့ရပြတ်မထွက်တော့ဘူးအဲ့ဒါကြောင့်ခန္ဓာနေမှာဆိုတဲ့ပြိဿာဓမ္မကနေမှာကြီးလဲပြတ်သွားတယ်။ဒုက္ခစက်ပြတ်သွားတယ်ဆိုတာလည်းသိကြတာ။သံဃာစက်ပြတ်သွားတယ်ဆိုတာ။သိကြတာ။အပေဝါနဲ့စက်ပြတ်သွားတယ်ဆိုတာ။သိကြတာ။ကမေတဲ့ဥပိ္ပနာပဲသိပေးတယ်နဲ့စက်ပြတ်တယ်ဆိုတာ။သိကြတာ။အဲသူ့နောက်ကခေါ်လာမယ်ကိလေသာတွေနဲ့စက်ပြတ်တယ်ဆိုတာ။သိကြတာ။သဘောကျ။ဒါဖြင့်အစက်မျိုးစုံဖြတ်နိုင်တာကဖြင့်မက်ဓာတ်တန်လေးမှတပါးဘာမှမရှိ။သိကြတာ။အဲဒီကဲလို့ရှုလိုက်ပြီဆိုအနိစ္စလို့ရှုအနိစ္စလို့မှားအနိစ္စလို့သိပြီးဒီကာလအနိစ္စလို့ဉာဏ်ကနေပြီးဒီကာလဆုံးဖြတ်ချက်ချအငိမ့်စားလို့ဉာဏ်ကနေသက်ရှင်ပြီးဒီကာလဒီအာယုံပေါ်မှာသက်ရှင်ရမယ်နော်အဲ့ဒီကဲဆိုသက်ရှင်ကြမယ်ဆိုလို့ရှိရင်ဖြင့်မပြတ်ကလေးသာလုတ်ပေးစမှာကွာတဲ့ဒီဘဝနိဗ္ဗာန်မရဘူးလို့ငါပဲတော့မှမဟုတ်ဘူးရိပ်မိလားဒါရင်အမှန်ဘုရားတန်နေပဲလို့ဒီကကျွဲသူ့ဝပါမဆိုရဘူးလားအဲနောက်ကနမ်ဒဂရမတွေကဖြင့်အိမ်မှာကြလို့ရှိရင်လာတဲ့စိတ်ဟူပြီးအနိစ္စလို့ယူအနိစ္စလို့မှားအနိစ္စလို့သာသိနေရှင်းမလားအဲ့ဒီကဲလို့သိတဲ့အခါဈာပိလေသာမညှောက်အောင်လုပ်ပါအကယ်ညှက်မယ်လို့လာတဲ့စိတ်လာလို့ရှိရင်အဲ့ဒီလာမဲ့စိတ်ကိုဖမ်းပြီးဒီကလာဖြစ်ပြတာရှုချာလာနိုင်သေးရဲ့လားမလာနိုင်လို့ရှိရင်ဒီဘဝနိဗ္ဗာန်ရမယ်ဒီဘဝဆိုတော့ဗျာသေကဏိမများရနိုင်မှာလားလို့ဆိုတော့ဒါကတော့ကွာတဲ့တချို့မှာဒုက္ခပရိဒေသနာပညာတဲ့ကျင့်တော့ကလည်းခက်ချင်းချင်းရခန်းနေနေမှရတယ်လေရှိသေးတယ်ကွာ
เออแล้วก็มาประดันน่ะพี่แล้วมิ้นท์ก็กิเลสตาชุบย้อมไม่ชุบย้อก็มามีเนี่ยยามมาก็ได้ทาได้ตะบะจ้ะดุขะวิริยะดานะปัญญาสระกิเลสตาชุบย้อนี่တော့กูเจ็ดแต่คาชินเนี่ยย่ะแต่คานี่นี่กูไปไม่อยากรู้တော့หมอกูเจ็ดแต่คามาละย่ะแต่คามานี่นี่ก็เออกิเลสตาชุบโลผิดแต่ผิดไปแล้วพญาน่ะไม่ใส่มุอย่างใส่ว่ามะล่ะพญาน่ะไม่ใส่มุสระกาอยู่ได้จ้ะล่ะ တချို့ကြတာဒုက္ခပရိဒေခိဗ္ဗပညာနဲ့အင်းကျင့်တဲ့ကံမှာဆင်းရဲခြင်းမရတော့ဖြတ်ခနဲ့မြန်မြန်ရတယ်လို့ရှိသေးတယ်။တပည့်ကြ။အဲ့ဒါကြတော့သူကကိလေသာခုနှစ်ပုဂ္ဂိုလ်ရဲ့ပါလို့ပြောပြန်။အင်းတချို့ပုဂ္ဂိုလ်ကြတော့ဒုက္ခပရိဒေဒါနာပညာနဲ့အင်းချမ်းသာစွာကျင့်ပြီးနင်းနေမှရတယ်လို့ရှိသေးတယ်။တပည့်ကြ။တချို့ပုဂ္ဂိုလ်ကြတော့ကျင့်တော့လဲချမ်းချမ်းသာသာရတယ်လဲမြန်မြန်ဖ
တမျိုးမျိုးတော့ခင်ဗျားတို့ဖြစ်ကြမှာပဲမတူမှစိတ်မပြေနဲ့ရမှာကတော့၄ယောက်သလုံးပါသိကြပါလားအဲ့ဒီတော့အမြန်ဆုံးရခြင်းတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်ကိလေသာရှားမထိုးတဲ့ပုဂ္ဂိုလ်ဟာအမြန်ဆုံးရမယ်လို့မှားခொနည်းဒီတိုက်တာအထုတ်မရမရှိပါဘူးအနေနဲ့ကဲကိလေသာဒုထူတဲ့ပုဂ္ဂိုလ်ကြားလို့ရှိရင်14ရက်ပေါ့ဗျာအတိတဲ့ဒုထူတဲ့ပုဂ္ဂိုလ်ရှင်9321ပေါ့ဗျာဒီလိုသွားရမှာဒီတဲ့ဒုထူလို့ရှိရင်ထူတော့တော့ကြာတော့ကြာမရတော့ဖြင့်ကဲတော့ဒကာရမတို့ဒါမရမရှိတာကဘာကျိုးတာကျိုးတာရအောင်ကျိုးတာဒီတဲ့ဟိုမှာယေဇနာ90လောက်ပတ်လိုက်လောက်ရှိတဲ့ရေမှုန်နေတဲ့အမြဒုက္ခတွေခံရမှာကြောက်လို့ရှင်ဒီဟာကိုဘယ်တော့ကြာကြာလောက်တလို့ရှင်းမလားကဲဒီနေ့ဒီရင်တော်ကြသူ